ပြင်းလွင်မျိုးနယ်တွင်ငွေကျပ်သိန်း2200တန်ဖိုးရှိစိတ်ပြောင်းစေဝါ Happy Water များဖန်ဆီးရမိခဲ့တယ်လို့မြန်မာနိုင်ငံမွေးရည်စေဝါတားဆီးနေနေရေးတဖွဲ့မှသိရပါတယ်။ဧပြီလ14ရက်နေ့မှာမွေးရည်စေဝါတားဆီးနေနေရေးတဖွဲ့မှပြင်းလွင်မျိုးနယ်ဝက်ဝံကျေးရွာအနီးမှာမော်တော်ယာဉ်များအားစစ်ဆေးရှာဖွေစဉ်လာရှိုမျိုးဘက်မှမန္တလေးမျိုးဘက်သို့မောင်းနှင်လာတဲ့ခီးတဲ့တင်မော်တော်ယာဉ်အားရပ်တန့်စစ်ဆေးရှာဖွေရာရင်ပေါ်မှာလိုက်ပါလာတဲ့ခီးတဲ့ကြော်မျိုးတွင်ခေါ်ဖိုးခွားတဲဆောင်လာတဲ့ဆာလာအိတ်အတွင်းမှစိတ်ပြောင်းစေးဝါ Happy Water အလေးချိန်တိတရမ85ကီလိုဒေတာကာလာပေါင်းစီတန်ဖိုးငွေ7200နဲ့လက်ကင်ဖိုးနှလုံးတို့အားတွေ့ရှိသိမ်းဆည်းရမိခဲ့ကြောင်းသိရပါတယ်သိစီယာမီမှုနဲ့ပတ်သက်ပြီးကြော်မျိုးတွင်ခေါ်ဖိုးခွား28နှစ်အားပိတ်ချင်းမြောင်နေမြေရေစခန်းမှာမွေးရည်ဆေးဝါးနဲ့စိတ်ကိုပြောင်းလဲစေတဲ့ဆေးဝါးများဆိုင်ရာဥပဒေအရအမှုဖွင့်အရေးယူထားကြောင်းသိရပါတယ်။